သမရရဲ့လမ်းညွှန်ချက်နဲ့ငပလီကန်းချင်းနာမှာဖောက်လုပ်ခဲ့တဲ့လမ်းသစ်စီမံချက်ကြောင့်ပျက်စီးဆုံးရှုံးသွားတဲ့လေယာဉ်မြေနှစ်နာကြီးတွေကိုတာဝန်ရှိသူတွေကကုချိန်တီရောချင်းဝေးပေးတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်လေဆောက်အောင်ကသတင်းပေးပို့ထားပါခင်ဗျာ။ငပလီကန်းချေကဟိုတယ်စုံတွေမှာကားသွားလာအဆင်ပြေဖို့အတွက်နိုင်ငံတော်သမ္မတလမ်းညွှန်စီမံချက်တွေနဲ့ကန်းချေရှောင်းကွင်းလမ်းသစ်
ကျွန်တော်တို့ကတော့အခုဒီကိုအစိုးရရောကြီးပေးနေတာလေးနဲ့ဆိုရင်ကျွန်တော်ကတိတ်၄ရာဘူးလောက်တေကောက်တိတ်တရာရောကြီးပေးတာပေါ့နော်အဲ့ကျွန်တော်ကလေးကနေပါအားလုံးပေါ့ရင်ဒါကျွန်တော်တို့ရဲ့စားနွားစားချက်မျိုးကုန်းတွေဥယျာဉ်ချမ်းမြေတွေမှာပါဘူးကျွန်တော်ပုံစံကိုထုတ်ပေးတာလေလေရာမြေလောက်ကိုပဲကျွန်တော်ကရောကြီးတောင်းတာပါအဲ့တော့ကျွန်တော်တို့ကဒီနေ့ဒီချင်းဒီ ဒီပါဘာမှတပြားတစ်ချက်မှမရသေးပါဘူးကန်းချေရှောင်းကွင်းကားလန်တဲ့ဖောက်တဲ့လင်းသာကြီးကပဲချမ်းပါတော့မန်ကေတီဦးကုမ္ပဏီကတာဝန်ယူထားပြီးရောကြီးကိစ္စမှာလည်းအဲ့ဒီကုမ္ပဏီကပဲပေးမယ်လို့ပြောခဲ့ဘူးပါတယ်ဒီလမ်းတစ်ကနိုင်ငံတော်သမ္မတကြီးဦးသိန်းစင်ရဲ့လမ်းညွှန်မှုနဲ့ဖောက်တဲ့တာဝန်ယူတာကတော့မန်ကေတီဦးကျွန်တော်တို့ကြည့်ပါအုပ်စုပဲအချမ်းမှာတာဝန်ကြတာမန်ကေတ
မြို့နယ်ပြည်သူ့လူထုကိုယ်စားလှယ်ဦးရဲထွန်းဆွေးနွေးခဲ့ဘူးပါတယ်။ဒါပေမဲ့ဒီနေ့ချိန်ထိတစုံတရာထူးခြားမှုမရှိသေးဘူးလို့ဒေသခံပြည်သူတွေကပြောပါတယ်။အခုလမ်းသစ်ဖောက်ထားတဲ့လက်ရှိအခြေအနေကြောင့်စိုက်ပျိုးမြေလယ်ယာတွေပျက်စီးဆုံးဆုံးနေတဲ့နောက်ဆက်တွဲပြဿနာတွေကိုလည်းဆက်လက်ခံစားနေရပါတယ်။လမ်းသစ်ကိုတော့2014ခုနှစ်နှစ်စာပိုင်းကဖောက်လုပ်ခဲ့တာဖြစ်ပြီးလယ်သမားဆက်စစ်ဦးရဲ့လယ်ယာမြေ၄ဧကအပြင်စကြက်မြေအေကတော်တော်များများမှာလည်းလမ်းသစ်ဖောက်တဲ့အထဲမှာပါသွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့တာဝန်ယူထားတဲ့ကုမ္ပဏီကလမ်းတာဝန်ခံမန်နေဂျာကိုဆက်သွယ်လို့မရပေမဲ့အစိုးရဘက်ကအဲ့ဒီလမ်းကိုတာဝန်ယူထားတဲ့တန်တွဲဆောက်လုပ်ရေးဝန်ကြီးဌာနကအကြီးတန်းတာဝန်ရှိသူကတော့နစ်နာတဲ့သူတွေရော်ကြီးပြန်ရဖို့အတွက်မြို့နယ်ခရိုင်ကနေပြည်နယ်အစိုးရထိစာတင်ထားတယ်လို့ပြောပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ